လုံးပဲမင်္ဂလာပါခင်ဗျာကျွန်တော်အန်ခင်မူပါဆိုတော့ဒီနေ့မှတင်ဆက်မယ့်ဇာတ်ကားလေးကြောင့်မပြောခင်ပါကျွန်တော်ရဲ့ channel subscribe လုပ်ရသေးတယ်သူများရှိလည်းအလုပ်ထားပြီးပေါ့ဘေးနားခေါင်းလိုက်လို့နှိပ်ထားပြီးတော့ဒီနေ့ season လို့ VPN လေးဖွင့်ပြီးတော့ကြည့်ပေးမယ်ဆိုလည်းကျေးဇူးအထူးပဲတင်ပါရခင်ဗျာကဲတော့ဒီခေါင်းမှာတင်ဆက်ပေးသွားမှာကတော့ထူးခြားလေးဖြစ်သော animation cartoon ဇာတ်ကားလေးဖြစ်တဲ့ Kung Fu Panda ကိုရွေးချယ်ထားပါလိမ့်ဆိုတော့ဒီဇာတ်ကား2008မှာထွက်ထားတဲ့နံပါတ် 1 ပေါ့ခင်ဗျာဒီ cartoon ကားလေးကတော့အပိုင်း4ပိုင်းရှိတာဖြစ်ပြီးတော့ဒီကနေ့မှာတော့အပိုင်း1ကိုကျွန်တော်စတင်ပြီးတော့တင်ဆက်ပေးပါမယ်ဒါပေမဲ့အပိုင်းလေးပိုင်းဆိုမယ်လေဇလန်းတော့တစ်ဖြက်စီပေါ့ခင်ဗျာပြီးတော့ဒီထဲမှာလည်းနောက်ခံစကားပြောနေတဲ့တကယ်တော့နာမည်ကြီးကတ်စတင်နေပါတယ်ပြင်ကျွန်တော်ရဲ့မင်းသားကြီးဂျက်ကီချန်ကလည်းပါဝင်ပြီးတော့တရုတ်ဆောင်ထားပါတယ်ကဲတော့ရှာရှိမနေတော့မယ့်ဒီနေ့ဇလန်းလေးကိုစလိုက်ရအောင်ပါ2008မှာစထွက်ထားတဲ့ Kung Fu Panda နံပါတ် 1 ဖြစ်ပါတယ်ခင်ဗျာတခါတုန်းက Kung Fu တိုင်းပညာမှာလွန်တော်တဲ့ Panda ဝက်ဝံတစ်ကောင်ရှိခဲ့ပါတယ်သူရဲ့ကွန်ဖူတိုင်းပညာအသိကိုတော်လွန်တာဖြစ်တဲ့အတွက်သူနဲ့ရှင်ပြိုင်မဲ့သူကိုလှည့်လည်ပြီးတော့လိုက်ရှာခဲ့ပါတယ်။အဲလိုလိုက်ရှာဖို့ခီးသွွားနေတဲ့ခီးတောင်နားဖို့ဇာတော်ဆိုင်တစ်ခွဲဝင်သွားတဲ့အခါမှာအာရီဆိုင်မာကလူစိုးလူမိုက်တားကောင်မျိုးစုံကြက်စားကြတဲ့နေရာဖြစ်နေတာပါ။အဲဒီမှာပန်နာဝက်ဝံကဝင်သွားပြီးတော့အစားတောက်ချို့မှားယူလိုက်ပြီးစားတောက်နေပါတယ်။အဲဒါကိုလာပြီးတော့ရန်ဆာနေကြတဲ့တားအေးတွေကလည်းရှိနေတော့ပန်နာဝက်ဝံကလည်းစားတောက်နေနေအရင်စားလိုက်ပြီးတော့မှသူတို့ကိုပြန်ပြီးတော့ပညာပေးတော့တာပါ။အရိမဆိုင်ရှင်ရဲ့အလုံသမားတွေအကုန်လုံးကလည်းအမခန်းတွေဖြစ်ကုန်ကြပြီးဂျေးစုတွေတင်နေကြပါတယ်။ဘာလို့လဲဆိုတော့သူတို့ရဲ့ဆိုင်ကိုလာပြီးတော့အများကမိုက်ဂျေးခွဲနေလို့ပါပဲ။ပန်ဒါကတော့သူ့ကိုလာပြီးတော့ရှင်ပြိုင်နေတဲ့သူတွေဘလောက်ပဲများနေပါစေသူနဲ့တွေ့တော့အကုန်ပြိုလဲသွားကြတာပါ။ဒါလောက်တော်တဲ့ပညာရှင်မျိုးကတော့မရှိတော့ပါဘူး။အားလုံးကအတော်ဆုံးလို့သတ်မှတ်ထားကြတဲ့သူရဲ့ကောင်းငါးဘော်ကတော့သူ့ကိုလာပြီးတော့ဥညွတ်နေခဲ့ရပါတယ်။အရိမသူရဲ့ကောင်းငါးဘော်နဲ့သူနဲ့အတူတူသွားကြဆိုလို့ပြောပြီးတော့ရန်သူတွေကိုတိုက်ခိုက်နေတုံးပါပဲ။ပိုရေးထားတော့အလုံးနောက်ကြတော့မယ်ဆိုပြီးသူ့ကိုလမ်းអော်ကသူ့အဖေကနှိုးလိုက်ပါလေပိုကလည်းကရင်မောကပြုတ်ကြပြီးတော့နှိုးလာတော့တာပေါ့အမှန်တော့တာမန်ခေါက်ဆွဲရောင်းစားနေတဲ့ပန်နာဝက်ဝင်လေးပိုဟာသူကြိုက်တဲ့သူရဲ့ကောင်းတွေသူဖြစ်ချင်တာတွေကိုစိတ်ဆွဲပြီးတော့အိမ်မက်မက်နေခဲ့တာပါသူ့အဖေကအလုံးလုံးပို့နှိုးလိုက်တော့မှပိုကနှိုးလာတော့တာပါပဲသူ့အိမ်ရဘေးပပတ်လဲမှလည်းသူရမ်းကြိုက်တဲ့သူရဲ့ကောင်းငါးဘော်ဖြစ်တဲ့မြောက်ဓာခုတ်ကောင်မွေဂျိုးကြကြားမာတို့ရဲ့ပုံတွေအယုတ်တွေများကြီးပါသူကတော့ဆိုင်အပေါ်ထပ်မှာအိတ်တာပါအဲ့ရနိုးပြီမဲ့လဲလှဲပြီးတော့ယူနေသေးတာကြောင့်သူ့ဖေကမစင်လာသေးပဲဘာလုပ်နေရလဲဆိုတော့မှကြပါကြပါပြေးစင်းသွားပါတော့တယ်အော်တော့သူ့ဖေကအပေါ်မှာဘာကြီးလုပ်နေရတော့ဆိုပြီးမေးလိုက်တော့သူကလည်းအယူအိမ်မက်တွေမတ်နေလို့ဘာလို့ဆိုလိုက်ပါတယ်ဘာရင်မတ်နေရလဲလို့ထပ်မေးလိုက်တော့ခေါက်ဆွဲအကြောင်းမတ်တာဘာလို့သူကပြောပါတယ်အဲ့ဒါသူ့ဖေကလည်းအလုံးမဲ့ဝမ်းသာသွားတာပါကဲနောက်ဆုံးတော့ခေါက်ဆွဲဆံကိုလက်လွှဲလို့ရတော့မယ်ဆိုပြီးတော့ပေါ့သူ့သားကိုခေါက်ဆွဲအကြောင်းအရန်ကိုသူကစိတ်ဝင်စားစေချင်တာပါအခုတော့အိမ်မက်တောင်ထဲ့မဲ့ရဆိုတော့ဝမ်းသာနေတာပေါ့အဲ့ဒါနဲ့ပဲစွပြုတ်လို့ပို့လျှွက်ချက်ကိုပြောပြဖို့အချိန်တန်ပြီလို့လဲဆိုလိုက်ပါလေပြီးတော့စားသုံးတဲ့သူတွေရောက်နေလို့ခေါက်ဆွဲပကံတွေသွားချခိုင်းလိုက်ပါလေသူကတော့ဟိုးအဝေးမှာမြင်နေရတဲ့ကြောက်စိမ်းနန်းတော်ကွန်ဖူးကျောင်းကြီးကိုပဲလှမ်းကြည့်နေကြတာပါအဲ့ဒီကွန်ဖူးကျောင်းမှာတော့ပန်နာဝက်ဝံဤမျိုးစားဖြစ်တဲ့ရှီဖူကတော့ကွန်ဖူးတိုင်းပညာကိုသင်ကြားပေးနေတဲ့ဆရာတစ်ပါးပဲဖြစ်ပါလေသူဟာပင်ပင်အောက်မှာပလူလေးနဲ့တန်းစင်လေးတွေငိမ့်ချောင်းနေတော့သူ့ကိုလာပြီးတော့တိုက်ခိုက်ကြတဲ့ဒါရဝါတွေရောက်လာပါလေဒါမဲ့သူကတော့အตาရပဲပြန်ပြီးတော့ခြေပတိုက်ခိုက်ပစ်လိုက်တာပါပြီးတော့သူကလာပြီးတော့တိုက်ခိုက်တဲ့သူတွေကိုငါတပည့်တွေရန်ကောင်းလာပြီစိတ်ပြတ်ဖို့လို့ပြောလိုက်ပါလေသူကလာတိုက်ခိုက်ကြတဲ့သူတွေငါးကောင်ကတော့ရီဖူစီမှာတပည့်ခံနေကြတဲ့သူတွေပါရီဖူကသူတပည့်တွေဖြစ်ကြတဲ့ကြားမမွေဓာခုတ်ကောင်ဂျိုးကြနဲ့မြောက်တို့ကိုလိုအပ်သေးတာတွေနှီးပိလန်းပြအလောက်ကပြောနေပါလေအရင်မှာပဲသူတို့ရဲ့ခိုင်းစီဇန်ဆိုရဲငှက်ကရောက်လာပြီးတော့ဆရာသခင်ကခေါ်တယ်ဆိုလို့ရီဖူကလည်းအပြန်ပဲပြေးလွှားသွားပါတော့တယ်နဂါးဆောင်လေးကိုရောက်တော့ဆရာကြီးဖြစ်တဲ့လက်သခင်ကြီးကဘာမှမပြောခင်မှာထိုးနာတဲ့ဖျောင်းနိုင်မိတွေကိုတတိုင်ချင်းလိုက်မှုန့်နေလို့ရှီဖူကလည်းသူ့ပညာနဲ့အတိုင်ပေါင်းရာချီရှိတဲ့ဖျောင်းနိုင်တွေကိုတခါတည်းအကုန်လုံးနှိမ့်ပေးလိုက်ပါလိမ့်။အဲဒီမှာသူ့ဆရာကထိုင်းလန်ပြန်လာမယ်ဆိုတာအာယုံရနေတယ်လို့ပြောချင်တာပါ။ထိုင်းလန်ဆိုတာကတော့သူ့ရဲ့တပည့်ကျက်တိကြီးပါပဲ။သူကအရန်ကိုတော်လုံးပေမဲ့ဇိုက်ကဆိုးသွားတာကြောင့်တောင်းရန်လုံးနဲ့တော့သူ့ကိုထောင်ထဲကိုထည့်ထားတဲ့အထိပါ။အဲဒါနဲ့ဆရာကြီးပြောလို့ရှီဖူကလည်းဇန်ကိုခေါ်လိုက်ပြီးတော့ထိုင်းလန်ကိုဆောင်းလိုက်လုံကြုံကိုနှစတိုးဖို့နဲ့လန်နာတွေကိုလည်းနှစပြင်ထားလို့အချင်းအောင်ဦးစီးကိုစာပို့ခိုင်းလိုက်ပါလေ။ထိုင်းလန်ပြန်လို့လာလို့မဖြစ်ဘူးဆိုပြီးတခုခုအစင်းနဲ့ပြင်ထားမှဖြစ်မယ်လို့ရှီဖူကပြောပါလေ။လက်သခင်ကြီးကလည်းဖြစ်လာမယ်ယာရီကရှောင်လွှဲလို့မရတာတငယ်ချင်းလို့ရှီဖူကပြောလိုက်ပါလေ။ရှီဖူကလည်းလက်သခင်ကြီးနဲ့ကတငယ်ချင်းနေပါ။ဒါမဲ့လက်သခင်ကြီးကသူ့ကိုပညာသင်ပေးထားတော့ဆရာလိုဖြစ်သွားခဲ့ပါလေ။အခုလည်းလက်သခင်ကြီးကသူ့တငယ်ချင်းဝက်ဝန်ကြီးကိုနဂါးစာလိုက်ကအချိန်ကြပြီဆိုပြီးအဆောင်ရဲ့အမိုးမြတ်ကြဘောကနဂါးရုပ်ကိုပြလိုက်ပါလေ။အရင်နဂါးရဲ့ပါဇက်ထဲမှာနဂါးသူရဲ့ကောင်းကိုရှာတွေးခဲ့ရင်ပေးဖို့တိုင်းကြံစာလိတ်ရှိနေတာပါဒါပေမဲ့ဘယ်သူကနဂါးသူရဲ့ကောင်းစစ်ဖြစ်လာမလဲဆိုတာကိုတော့ရှာဖွေရအောင်မှာဖြစ်ပါလိမ့်
တပတ်မှာတော့ပိုဟာဆိုင်ပါလာစားကြတဲ့သူတွေကိုခေါက်ဆွဲပကံတွေလိုက်ချပေးနေရတာပါ။အဲဒီချိန်မှာသူတို့နားကနန်းမှာကြောညာလာကတ်သွားပါလိမ့်။အကြောင်းကတော့ကြောင်စိနန်းတော်စီမှာနဂါးသူရဲကောင်းရွေးချယ်ပွဲစတင်ပြီဆိုတဲ့အကြောင်းပါ။အဲဒီနဂါးသူရဲကောင်းရွေးဖို့ကနှစ်ပေါင်းများစွာအချိန်ယူခဲ့ရတယ်လို့ဆိုပါလိမ့်။တပိုင်းနှစ်ဆောင်မှာအကြီးကျယ်ဆုံးနေ့ရက်တစ်ရက်လို့လည်းသတ်မှတ်ထားကြပါလိမ့်။ပိုအရန်ကိုယူတို့ရတဲ့ပွဲကြီးတစ်ခုပါပဲ။အားလုံးဆိုင်မာလာစားကြတဲ့သူတွေအကုန်လုံးကိုတွားကြဖို့တိုက်တွန်းနေတာပါ။အားလုံးထွက်သွားကုန်ကြတော့သူလည်းလိုက်သွားမယ်လို့တုံသူ့ဖေကဘယ်သွားမှလဲလို့လှမ်းမေးပါလေ။သူကလည်းအဲ့ဒီကြောင်စိမ်းနှန်းတော်စီကိုတွားမယ်လို့ပြောလိုက်တော့သူ့ဖေကကဲခေါက်ဆွဲလဲပါယူသွားပြီးခေါက်ဆွဲပါတွားရအောင်လို့ပြောလိုက်ပါလေ။တရွာလုံးတွားကြည့်ကြတာကြောင့်ဒီလိုချိန်မှာကျောင်းအမြန်ရောင်းကုန်ပါပဲလို့ဆိုလိုက်သေးတာပါ။ဘူကလည်းစင်ကြီးပေးမယ်လို့ပြီးမှဘာမှထပ်မပြောတော့ပဲ။ပေါင်စီတွေလည်းရောင်းခဲ့လိုက်မယ်လို့ပြောလိုက်ပါလေ။အဖေလို့သူကလည်းဒါမှငါသားကွာဆိုပြီးတော့ဂုံယူကျေနပ်နေသေးတာပါ။ကျောင်းစိမ်းနှန်းတော်ကြီးကတောင်ထိပ်မှာရှိနေတာဖြစ်တဲ့အတွက်လေကားတစ်တွေအမြင်ကြီးတက်သွားပါလေ။ဘွဲတော်ကြီးကတော့စီကားလို့နေပါပြီ။မြေမားလာတဲ့လေကားတစ်တွေကိုကြည့်ပြီးတော့ပူဟာချွေးပြန်နေပါလေ။သူကတခြားလူတွေလိုမဟုတ်ပဲခေါင်းဆွဲလဲကြီးကိုလည်းဆွဲသွားရအောင်မှဖြစ်လို့ပါ။ဒါမှလည်းသူဟာစပြုပြီးတက်ပါတော့တယ်။နေတိုင်းလောက်ကြာတဲ့ဒီလဲကိုဆွဲကတက်နေခဲ့ရပါလေ။ဒါမှမဟုတ်သူကအခုမှလေကားတစ်အစာပိုင်းကလည်းဝေးဝေးမရောက်နိုင်သေးပါဘူး။တခြားသူတွေကိုကြည့်တော့ဘာမှမပါပဲပေါ့ပပနဲ့သွားနေခဲ့ကြတာပါ။အရာနဲ့သူလည်းပဲစိတ်ညစ်ပြီးတော့ခေါင်းဆွဲလေးကြီးကိုထားခဲ့လိုက်ပါတော့တယ်။လေးသခင်ကြီးနဲ့ဝန်းဝန်ဒီတို့ကလည်းဘွဲတော်ကြီးစီကိုရောက်ရှိလို့နေကြပါပြီ။အရင်မှလေးသခင်ကြီးကပြောပါတယ်။ဒီဘွဲမှာရွေးချယ်ခံတဲ့သူဟာရွာအတွက်ရောမင်းတို့ငါတို့အတွက်ပါငြိမ်းချမ်းခြင်းတွေတည်ဆောင်လာပေးမှာပဲလို့ပြောလိုက်ပါတယ်။အရင်လိုနဲ့ဘွဲကိုစတင်လိုက်ပါတော့တယ်။တပတ်မှပိုကလည်းလဲကိုထားပြီးတော့တက်လာခဲ့တာကြောင့်ဘွဲစတင်လေကားတိတ်ကိုအချိန်မီရောက်လာပါတယ်။ဒါပဲပွဲတဲ့ဝင်ဖို့အတွက်သူဝင်ကန်ဒီမှာတကားကပိတ်သွားခဲ့တာကြောင့်အแทကိုဝင်မရခဲ့ပါဘူးအရာနဲ့အแทကိုရောက်ဖို့နီလိုင်းမျိုးမျိုးကိုအသုံးချရပါတော့တယ်ပိုဟာကံမကောင်းတာကြောင့်သူဘလို့မှကြံစီပြီးတော့ဝင်လို့မရနိုင်ခဲ့ပါဘူးအแทမှာလည်းသူရဲကောင်းငါးဘော်ဖြစ်ကြတဲ့ကြားမှမွေမြောက်ဂျိုးကြတဲ့ဓာခိုးကောင်းတို့ဟာပြိုင်ပွဲဝင်ဖို့အတွက်အစင်းတဲ့နေရာယူနေကြပါပြီလိမ့်သခင်ကြီးဟာဒီနာဘတ်ဝင်းချိန်မှာနဂါးသူရဲကောင်းရဲ့အငွေ့အသက်ကိုရနေတယ်လို့ပြောလိုက်ပါတယ်ပိုကလည်းပြင်မှာအแทဝင်ဖို့ဂျိုးစားနေတဲ့ပြိုင်ပွဲအတွက်မီးရှူဖောက်ဖို့ထားတဲ့ရန်ခိုတောင်နာကိုရောက်သွားပြီးတော့သူဟာအကြံတစ်ခုရာသွားပါလေ။လိမ့်သခင်ကြီးကလည်းနဂါးသူရဲကောင်းရွေးချယ်ဖို့အတွက်စိတ်လာနေပါပြီ။ဘူဟာထိုင်ကုန်တစ်ခုမှမီးရှူးတွေအများကြီးတက်ပြီးတော့အရာနဲ့မိုးဘော်ကိုပြန်ကားထဲကိုဝင်ဖို့အတွက်နေရာချထားနေတော့သူ့ဖေကရောက်လာပြီးတော့ခေါက်ဆွဲရောက်မှုအကြောင်းပြောနေတော့မှဘူကလည်းဂရုမစိုက်တော့ပဲသူ့ထိုင်ကုန်ကမီးရှူးတွေကိုမီးညီလိုက်ပါတော့တယ်။မီးစာမီးလောင်ပြီးတော့ဆုံးသွားပြီမဲ့မီးရှူးတွေကမပေါက်ခဲ့ပါဘူး။အရာနဲ့သူ့ဖေကလည်းခေါက်ဆွဲပဲပြန်သွားရောက်မှုထပ်ပြောနေတော့သူရဲ့မီးရှူးတွေကထပေါက်ပြီးတော့ခုံကလဲလျက်သားနဲ့ဥတရာမရှိပဲပတ်သွားပါတော့တယ်။ဟိုတိုက်ဒီတိုက်နဲ့နောက်ဆုံးမိုးဘော်ကိုထောင်တက်သွားခဲ့တာပါ။အပေါ်မှာမီးရှူးမီးပန်းတွေအကုန်ပေါက်ပြီးကုန်သွားတော့ဘူဟာအလူကြီးပြန်ကျလာပါတော့တယ်။ဖြေချင်တော့လိမ့်သခင်ကြီးရဲ့ရှေ့ကိုပြန်ကျလာခဲ့တာပါ။သူဟာမြေကြီးဘော်ကပြန်ထလာတော့လိမ့်သခင်ကြီးကလည်းနဂါးသူရဲ့ကောင်းကသူပဲဆိုပြီးတော့ပြလိုက်တော့တာပါ။ပြီးတော့လေဇာကြဝလာကြီးကငါတို့တို့ကနဂါးသူရဲ့ကောင်းကိုပို့ဆောင်ပေးလိုက်ပြီးလို့ကြေညာလိုက်ပါတော့တယ်။အဲ့ဒါနဲ့အားလုံးလည်းကြောင်တောင်တော့နဲ့နားမလည်နိုင်ဖြစ်ကုန်ကြတာပါ။ဘာဖြစ်ဖြစ်ပရိသတ်တွေကတော့အားလုံးဩပါပေးနေကြပါတော့တယ်။အဲ့ဒါနဲ့သူ့ကိုခေါ်ဖို့ဝေါ်ရင်တွေတောင်ရောက်လာခဲ့ပါပြီ။ရှီဖူကလည်းဘေးတော့ဘသူလောက်ခိုင်းလို့လဲလို့ဩနေပါလေ။ပြီးတော့လိမ့်သခင်ကြီးကိုလည်းသွားပြောပါသေးတယ်။ဒီအစီပိတ်နေပန်တာကျွန်တော်ပြည်တနာတော့အပြေမဖြစ်နိုင်ဘူးလို့ပြောလိုက်တာပါ။အမှန်တော့ကြားမဟုတ်ရွေးဖို့တော့လက်ညှိုးထိုးလိုက်တာ။ तू ကကြားလာတာမလား။ဒါမတော်ဆဖြစ်သွားပဲလीလို့ပြောနေပါလေ။လိမ့်သခင်ကြီးကလည်းမတော်တဆဆိုတာမရှိပါဘူးတငယ်ချင်းလို့ပြန်ပြီးတော့ပြောလိုက်တာပါသူရဲကောင်းငါးဘော်ကလည်းသူတို့ရဲ့ရှီဖူကိုလာပြီးတော့တောင်းမှန်နေကြပါတယ်ငါးကသူရဲကောင်းဖြစ်တဲ့အရွေးမခံကြလို့ဆရာကိုစိတ်ပြက်စေမိပြီဆိုပြီးတော့တောင်းမှန်နေတာပါရှီဖူကလည်းမဟုတ်ဘူးမနှက်ပြန်ဒီပန်နာဒီမှာဆက်ရှိနေသေးတယ်ဆိုမှသာတကယ်စိတ်ပြက်ရမှာလို့ပြောလိုက်ပါတော့တယ်တပတ်မှာတော့ဇန်ဟာရှီဖူကခိုင်းလိုက်လို့ထိုင်းလန်ကိုဖမ်းထားတဲ့အချင်းတော်ကထောင်မူကြီးကြန့်စီကိုစားလာပို့တာပါတော်မူကြီးကလည်းသူ့ရဲ့အချင်းတော်ကိုထင်သေးတာလားဆိုပြီးတော့ဇန်ကိုမှန်မဲနေပါလိမ့်။ဇန်ကလည်းသူ့ဘောနဲ့လာတာမဟုတ်ကြောင်းသူ့ရဲ့ရှိဟုကခိုင်းလိုက်လို့သာတရင်လာပေးုံတတ်တတ်ပါလို့ပြန်ပြီးတော့တောင်းမှန်လိုက်တာပါ။တော်မူကလည်းအဲ့ဒါဆိုရင်ဒီကားနေလို့ဖို့လုံးဝမဖြစ်နိုင်ဘူးဆိုပြီးမင်းဆရာကိုပြန်ပြောလိုက်လို့ပြန်မှားလိုက်ပါလိမ့်။ပြီးတော့လက်တွေတီအောင်ကြည့်သွားဆိုပြီးဇန်ကိုလိုက်ပြဖို့ခေါ်သွားပါလိမ့်။ထိုင်းလန်ကိုဖမ်းချုပ်ထားတာကတော့မြေအောက်ရှိုးကြီးတစ်ခုထဲမှာပါ။အချင်းတော်ရဲ့ပုံစံကလည်းလွတ်မြောက်ဖို့ကတကယ်ကိုမလွယ်လှပါဘူး။တော်မူကဇန်ကိုတစ်ချက်ရိုက်လိုက်ပြီးတော့မှပြောတဲ့အတွက်သူရိုက်လိုက်တဲ့အချိန်မှာဆိုင်ရဲ့အမွှေးတစ်ချောင်းကကျွတ်ပြီးတော့အောက်ထဲကိုကျသွားခဲ့ပါလိမ့်။ပြီးတော့သူတို့ကအောက်ကိုဆင်းမိုးတော့အဆင်ဆင်သွားကြပါလိမ့်။အဆောင်တွေကလည်းထောင်ထဲချီပြီးတော့ရှိနေတာကိုတွေ့ရပါလိမ့်။ထိုင်းလန်ကိုချုပ်ထားတဲ့နေရာကိုရောက်တော့ဇန်ကအနီးထီလိုက်မကြည့်တော့ပဲအဝေးကပဲစောင့်နေမယ်လို့ဆိုလိုက်တာပါ။ဒါမဲ့ထောင်မူကတင်းလိုက်ခိုင်းလိုက်လို့လိုက်သွားရပါလိမ့်။ထ
ထိုင်းလန်နားသွားမှာဆိုထောင်မှုကသူလူတွေကိုမြားနဲ့ချိန်ခိုင်းပြီးတော့အစင်းနဲ့လှုပ်ခိုင်းထားလိုက်ပါလေ။တခုလွဲချော်ခဲ့သည်ရှိခဲ့တော့အချိန်မရွေးပြစ်လိုက်နိုင်ဖို့ပါပဲ။ထိုင်းလန်အဲ့ဒီလောက်ထိကိုကြောက်စရာကောင်းတာပါ။အဲ့တော့မှထောင်မှုကအနာတော်သူနာကပ်ပြီးတော့ငကားလေးစာကိုဆရာသခင်ကတခြားလူကိုပေးလိုက်ပြီဆိုပြီးပြောလိုက်ကဒီတသက်မင်းကတော့မရတော့ဘူးလို့ပြောလိုက်တာပါ။ဇန်ကလည်းသူ့ကိုသွားမစွာနဲ့လေးလို့သတိပေးနေပေမဲ့ထောင်မှုကလုံးဝမလုံနိုင်အောင်ချုပ်ထားလို့သူကဘာပြန်လုံနိုင်ပါလဲဆိုပြီးယုံကြည်မှုလွန်ကဲစွာပြောနေခဲ့တာပါ။ပြီးတော့လေအာကြောင်လေးတကောင်နင်းလိုက်ပြီလို့ပဲဆိုပြီးတော့ထိုင်းလိုင်းရဲ့အမိကိုတန်းနှင်းလိုက်ပါသေးတယ်။ပြီးတော့မှယုံကြည်စိတ်ချသွားနဲ့ထားခဲ့ပြီးပြန်ထွက်သွားခဲ့ကြပါလိမ့်။အဲဒီမှာခုနကဇန်ရဲ့ကြွတ်ပြီးကြလာခဲ့တဲ့အမွှေးကသူ့နားကိုပြုတ်ကျလာခဲ့ပါလိမ့်။ပိုးကဝေါ်ရင်တင်ခေါ်လာကြပြီးတော့သူရဲ့ကောင်းတွေရဲ့တော်ဝင်ခန်းမာကြီးဖြစ်တဲ့ငကားဆောင်လေးကိုပို့လိုက်ကြပါလိမ့်။ပိုးကလည်းသူ့ကိုလူမှားပြီးတော့ခေါ်လာကြလို့ပဲထင်နေတာပါ။ပြီးတော့သူရောက်နေတာသူရဲ့ကောင်းတွေရဲ့ခန်းမာမန်လေးတီးသွားရောသူရဲ့ကောင်းတွေကိုင်းတဲ့လက်နက်တွေကိုသဘောကျသွားတယ်လိုက်ကြည့်နေခဲ့ပါလိမ့်။ခဏနေတော့ရှီဖူကရောက်လာပြီးတော့မကြည့်လို့ဝပြီလားလို့မေးလိုက်တာပါအဲတော့မှပူဝါလန့်ဖြန်ပြီးတော့ကြပြာကြရနဲ့ထူပြီးလှဲ့လိုက်တော့ပစ္စည်းတွေကိုတိုက်မိပြီးကြာကွဲကုန်ပါတော့တယ်ပူကလည်းအဘသူခွဲဝါမမသိဘူးဆိုပြီးတော့ယူလိုကြောင်လိုလှုပ်ပြနေသေးတာပါပြီးတော့သူပြန်ဆက်ပေးပါမယ်ဆိုပြီးတော့ဆရာစီမှာကော်များရှိလားလို့တောင်းနေပါသေးတယ်ရှီဖူကလည်းစိတ်ပြတ်သွားပြီးတော့ဒါနဲ့မင်းကဒန်နာကြီးတွင်မဲ့ငကားသူရဲ့ကောင်မဟုတ်လားလို့မေးလိုက်တော့ပူကထင်တာပဲလေဆိုပြီးပြန်ဖြေလိုက်တာကြောင့်ရှီဖူကလည်းငကားစာလိတ်ထဲကလှုပ်ဝှက်ကိုမဖော်နိုင်သေးသေးဘူးမေယာနဂါသူရဲ့ကောင်မှုတ်သေးဘူးလို့ပြောလိုက်ပါလေ။ပိုကလည်းရေကန်အပေါ်မျက်နှာကျမှရှိနေတဲ့နဂါယုတ်ထုပါဇက်ကစာလေးကိုလှမ်းကြည့်လိုက်ပါလေ။ပြီးတော့ကြောင်တော်တော်ပုံစံနဲ့ဒါဆိုဆရာစီမလှေကားတို့ဘာလို့မရှိဘူးလားဆိုပြီးတော့မေးပြန်ပါလေ။ရှီဖူကလည်းဒါကတော့မလွယ်ဘူး။ကွန်ဖူကောင်းကောင်းတက်ကြွမှဖြစ်မယ်လို့ပြောလိုက်တာပါ။ဒါပေမဲ့မင်းလိုကောင်းပြောတော့ဖြစ်နိုင်မှာမဟုတ်ဘူးလို့ပြောပါလေ။ပြီးတော့ရှီဖူကပိုရဲ့ခန္ဓာကိုယ်တစ်ခုချင်းလိုက်ထောက်ပြပြီးတော့ဒီလိုအစီပိတ်နေပုံစံနဲ့လုံးဝမဖြစ်နိုင်ဘူးလို့ပြောလိုက်တာပါ။တကူဤတန်ရှင်းမှုကလည်းနည်းသေးတယ်လို့ပြောပါလေ။ရီဖူကပြီးတော့ဝူရှီလက်ချောင်းတိုင်းနဲ့သူ့ကိုပညာပြလိုက်ပါလေ။အဲဒီတိုင်းကိုပိုကလည်းသိနေကြောင်းရီဖူကလည်းဒါဆိုရင်ငါလက်တန်းလေးကိုွေးလိုက်အောင်နဲ့မိဘဖြစ်သွားမလဲသိလားလို့မေးလိုက်တာပါ။ပိုကလည်းမလုပ်ပါနဲ့ဆရာလို့တောင်းပန်လိုက်ပါလေ။အဓိကတန်ရှင်းမှုလည်းလိုသေးတယ်လို့ရီဖူကပြောပါလေ။ပြီးတော့ပိုကိုလေးချင်းမှုတွေစားရအောင်လို့ပြောကခေါ်သွားခဲ့ပါလေ။အဲဒီမှာသူရဲ့ကောင်းငါးဘော်တို့လေးချင်းနေကြတဲ့နေရာကိုခေါ်သွားခဲ့တာပါ။ပိုကတော့သူတို့တွေလေးချင်းနေရာကိုကြည့်ပြီးတော့လန့်နေခဲ့ပါလေ။ရှိဟုကလည်းမင်းသားငကားသူရဲ့ကောင်းမှန်ရင်စလို့ရပြီလို့ပြောလိုက်ပါလေ။အဲ့ဒါနဲ့ပိုကလည်းအဲ့ဒါတွေကိုလေးချင်းကြီးတော့မရနိုင်သေးတာကြောင့်သူနဲ့ကိုက်ညီမဲဟာမျိုးတုံညအစင်းလောက်ကနေစလို့ကြည့်လို့ရမလားလို့ဆိုလိုက်တော့ရှိဟုကလည်းဒီမှာအခုမှစမယ်တုံညအစင်းဆိုတာမရှိဘူးလို့ပြောလိုက်ပါလေ။အဲ့ဒီမှာပဲသူရဲ့ကောင်းငါးဘွားလာကြည့်နေလို့ပိုဟာသူကြိုက်တဲ့သူရဲ့ကောင်းတွေကိုအခုမှအပြင်မှာမြင်မှုတယ်လို့ဆိုကပြောနေသေးတာပါ။ပြီးတော့လည်းပိုကကလေးတွေလက်ဝေးထိုးကျင်းနဲ့စပလင်ယုတ်ကြီးကိုသွားထိုးပြနေပါလေ။ဟိုကပြန်ကန်ပြီးတော့ခုနသူရဲ့ကောင်းငါးဘော်လေးချင်းနေကြတဲ့ကိုင်းထဲကိုယောက်သွားခဲ့ပါလေ။အရင်မှပိုကဘာမှမလုပ်တတ်သေးတော့အလူလဲခံလိုက်ရတာပါ။ပြီးသွားတဲ့ရှိဖူကအခြေအနေဘလို့လဲ။ဒါတုံညအစင်ပဲလို့မေးလိုက်ပါတော့လေ။ညာဘက်ရောက်တော့သူရဲ့ကောင်းငါးဘော်တို့ကသူတို့အဆောင်ကိုပြန်ချရင်းနဲ့ပို့အကြောင်းကိုပြောနေကြပါလေ။ပိုကလည်းသူတို့ကိုလိုက်ချောင်းနေတဲ့သူတို့အဆောင်စီကိုယောက်သွားခဲ့ပါလေ။အဆောင်ကကြမ်းကင်းနေဆိုတော့သူခန္ဓာကွဲဝေကြီးနဲ့အတန်မကြောင်းလမ်းလျှောက်ရင်းကျုံကြသွားခဲ့တာကြောင့်ကြောက်ကြောက်နဲ့ကြုံနေခန့်ပြေးဝင်လိုက်တော့ဂျိုးကြရဲ့အခန်းထဲယောက်သွားခဲ့တာပါ။ကျိုးကြောင်တွေ့တော့နိုးနေတာလားဆိုပြီးတော့သူကသူရဲ့ကောင်းကျိုးကြောင်ဘလို့ကြိုက်ကြောင်စကားတွေတော့ပြောနေပါလေကျိုးကြောင်လည်းဒီနေ့စိတ်ပြတ်ပြီးတော့ပင်မန်းနဲ့နေဖြစ်လို့ဆော့ဆော့အိတ်သိမ့်ပြီလို့ပြောနေပေမဲ့ပိုကထွက်မသွားသေးလို့ဒီနေ့ကမင်းနဲ့မသက်ဆိုင်ဘူးလို့ပြောလိုက်မှပဲထွက်သွားခဲ့တော့တာပါဒိတ်ဒိတ်လေးထွက်သွားနေပေမဲ့ကြားမကတကားဖွင့်ပြီးတော့ဒီနေ့ကနေနဲ့မသက်ဆိုင်ဘူးလို့ထပ်ပြောလိုက်ပါလေပိုကလည်းဟုတ်ကဲ့ကျွန်တော်သိပါတယ်လို့ဆိုလိုက်တော့ဒီကြောင်စိတ်နှန်းတော့ကမင်းနဲ့မသက်ဆိုင်ဘူးမနေ့မှဒီကနေ့ထွက်သွားလို့ထပ်ပြီးတော့ပြောလိုက်ပါတော့လေပူဝဆိုင်ကြီးနဲ့တောင်ကုန်းပေါ်မှာမမုံမေအောင်မှာထိုင်နေတဲ့မမုံသီးတွေစားနေပါလေ။အရင်ညာကိုလိတ်တခင်ကြီးကရောက်လာပြီးတော့မင်းကအတိညာပွင့်စီတဲ့ဒီမမုံမေအောင်ကိုရောက်နေတာလားလို့မေးလိုက်ပါလေ။သူကစိတ်မကောင်းဖြစ်တဲ့အချိန်ဆိုရင်အစားစားတဲ့အကျင့်ရှိတော်လိတ်တခင်ကြီးကတိပါတယ်လို့ပြောလိုက်တာပါ။ပြီးတော့ဘာလို့စိတ်မကောင်းဖြစ်နေတာလဲလို့လည်းမေးလိုက်ပါလေ။ပူကလည်းကွန်ဖူးမအောင်ဒီတယုတ်ပြီးကြီးအညံ့ဆုံးဆေးမှာပဲကျွန်တော်ကပါနေတာ။ပြီးတော့လည်းဟိုသူရဲ့ကောင်းငါ့ကိုကျွန်တော်တော်တော်မုန်းနေကြမှာလို့ပြောလိုက်ပါသေးတယ်။လေထင်ကြီးကလည်းဟုတ်တာပေါ့လို့ပြန်ပြောလိုက်တာပါအဲ့ဒါနဲ့ပိုကဆရာကြီးကဘာအစွမ်းမှမရှိတဲ့ကျွန်တော်ကိုဘလို့လုပ်ပြီးတော့ငကားသူရဲ့ကောင်ဖျောင်းပြောင်းပေးနိုင်မှာလဲလို့မေးလိုက်ပြီးကျွန်တော်လက်ဆော့ပြီးတော့အိမ်ပြန်ခေါက်ဆွဲလို့တာပဲကောင်းမယ်ထင်ပါတယ်လို့ဇိုနေခဲ့ပါတယ်လေထင်ကြီးကလည်းအတုံးကြတာမကြတာခေါက်ဆွဲလို့တာမလို့တာတွေခဏထားမင်းကဘာဖြစ်ခဲ့လဲဆိုတာနဲ့ဘာဖြစ်လာမလဲဆိုတာပေါ့အာယုံဆိုင်လွန်းနေတာကိုလို့ပြောလိုက်ပါတယ်ဇကပုံတစ်ခုရှိတယ်မနေ့ကဆိုတာတမိုင်းမနှက်ပြန်ဆိုတာမသိနိုင်ချင်းဒါပေမဲ့ဒီနေ့ဆိုတာကတော့လက်ဆောင်မုံပဲ
အရာကိုပြစ်ဆုံးပန်လို့ခေါ်တယ်လို့ပြောကလဲထွားသွားခဲ့ပါတယ်။ဘိုးကလည်းလိမ့်တခင်ကြီးရဲ့ဆုံးမစကားကြောင့်အဲဒီမှာစိတ်အားတွေပြန်တက်လာခဲ့တော့တာပါ။ဇတိကြီးထိုင်လန်သူ့နားကျလာတဲ့ဇန်ရဲ့အမွှေးတစ်ချောင်းနဲ့သူ့ကိုချုပ်ထားတဲ့တော့တွေအကုန်လုံးကိုဖြုတ်ပစ်လိုက်ပါတော့တယ်။အရာကိုအဆောင်တွေကတွေ့တော့သူ့ကိုမြားတွေနဲ့ပြစ်ပြီးတော့တားဆီးဖို့စူးစားပေမဲ့ထိုင်လန်အဲဒီချုပ်ထားတဲ့ရာတွေအားလုံးကနေလွတ်ထွက်သွားခဲ့ပါပြီ။ထောင်မူကြီးကလည်းအရာကိုတွေ့သွားတော့သူ့လူတွေကိုအမြန်တိုက်ခိုက်ခိုင်းလိုက်ပါတယ်။ဇန်ကလည်းထိုင်လန်လွတ်သွားပြီဆိုပြီးတော့ဆရာကြီးကိုတတိပေးရမယ်လို့ပြောကထွက်လာမယ်လို့တော့ထောင်မူကြီးကဖမ်းဆွဲထားလိုက်ပြီးဘသူမှဘေးမထွက်ရဘူးလို့ပြောလိုက်တာပါဒါပေမဲ့ထိုင်လန်ဟာအလွန်ကိုအစွမ်းထက်တာကြောင့်သူ့ကိုတားဆီးဖို့အတွက်မတက်စွမ်းနိုင်ကြပါဘူးနောက်ဆုံးတော့ထိုင်လန်ဒလောင်များတဲ့ထောင်ဆောင်တွေကိုထိုးပေါက်ပြီးလွတ်မြောက်လာခဲ့ပါတော့တယ်ဇန်ကိုတော့ထိုင်လန်ကသူ့ဆရာကိုနှကားသူရဲ့ကောင်အစ်စ်ပြန်ရောက်လာပြီဆိုပြီးတော့သွားပြောခိုင်းလိုက်တာပါနောက်မှကျတော့ရှီဖူကသူ့တပည့်တွေကိုလာနှိုးတော့ပန်တာကိုသူ့အခန်းမှာမတွေ့ခဲ့ပါဘူးအရာနဲ့ရှိဖူကလည်းပန်တာမရှိတော့ဆိုပြီးသူ့တပည့်ငါးကိုလေးကျင်ပေးဖို့ထွက်လာကြတော့ပန်တာအရင်ရောက်နေနေပြီးတော့သူ့ဘာသာသူလေးကျင်ကနေလုံနေတာကိုတွေ့လိုက်ရပါတယ်။သူလေးကျင်ကလုံနေနဲ့ထားမရတော့ရိုးကြသွားကူပေးရပါသေးတယ်။ရှိဖူကလည်းသူ့ကိုတိတ်ပြီးတော့မတင်ပေးချင်လို့အမျိုးမျိုးပြောပြီးထွက်သွားခိုင်းမိမယ်။ပိုကလည်းမသွားလို့သူ့ကိုဝိုင်းပြီးတော့ပြင်ညာပြကြပါတော့တယ်။ရှိဖူကိုယ်တိုင်ကပြင်ညာပြပြီးတော့စိတ်ကောင်ကလုံနေပေမဲ့ပိုကလုံးဝလက်မစော်ပဲတင်းခံနေခဲ့ပါတယ်။အရာနဲ့သူ့ကိုတောင်အောင်ကိုပြစ်ချလိုက်ပြီးတော့သူကညံရှိရင်ပြန်တက်လာမှာမဟုတ်ဘူးလို့အထင်သေးစွာနဲ့ပြောလိုက်သေးတာပါ။ဒါမဲ့ပိုဟာပြန်ရောက်လာလို့ရထားတဲ့ဒဏ်ရာတွေအတွက်သူ့ကိုအက်ဆိုင်ပြီးတော့ပြန်ကုသပေးရခဲ့ရပါတယ်။မွေနဲ့ဓာခုတ်ကောင်တို့ကသူ့ကိုအက်ဆိုင်ပေးနေတဲ့ထိုင်လန်ကျောင်းပြောနေလို့ကြားမှရောက်လာပြီးတော့ထိုင်လန်ကျောင်းမပြောဘူးတားလိုက်ပါတယ်။ဒါမဲ့လေပိုကဒီမှနေမယ်ဆိုရင်သူ့အကြောင်းကိုတော့တီထားသေးတယ်လို့ပြောလိုက်တာပါ။အဲ့ဒါနဲ့ကြားမှကထိုင်လန်ရဲ့အကြောင်းကိုပြောပြပါတော့တယ်။သူကဒီမှကျောင်းသားဖြစ်ခဲ့ပြီးတော့ကွန်ဖူးနဲ့ပတ်သက်လို့ရမ်းတော်တဲ့ပထမဆုံးကျောင်းသားပြီးတော့ तू ကလူโซဖြစ်သွားပြီခုတော့ထောင်ကြနေ तू ကရိုးចောင်းသားမဟုတ်ဘူးရှိဖူကသူ့ကိုမွေးကင်းစားရွယ်ကလေးကကောက်ရပြီတားဖြစ်နေမွေးစားခဲ့တာငငယ်တည်းကကွန်ဖူမှာပါရီပါလာတာတွေ့ရလို့ဆရာသူ့ကိုဒီဇိုင်းမမတ်လေးချင်ပေးခဲ့ तू ဘုံလည်းအရင်ယုံကြည်ခဲ့တာ तू ကအောင်မြင်မှုအတွက်မွေးဖွားလာလို့လည်းရှိဖူကအမြဲပြောတယ်ဒါမှလည်းဗီဇာအစိုးရထိုင်လန်အတွက်တော့မတင်းနေနိုင်မဲ့ငါးစာလေးကိုလိုချင်ခဲ့တယ်ဒါမှလည်းဆရာလေးသခင်ကြီးက तू စိတ်တက်မကောင်းတာကိုသိနေလို့မပြီးခဲ့ဘူးအမှထိုင်လန်ဒေါသထွက်ပြီးတော့ရွာကိုဖျက်ဆီးခဲ့စာလေးကိုလည်းခိုးဖို့စူးစားခဲ့အမရှိဖူကသူစားခဲ့တဲ့ဇလန်ကိုအဆုံးပြန်တက်ရဖို့ဖြစ်လာခဲ့တာ။ဒါမဲ့သူ့ရဲ့မွေးစားသားထိုင်လန်ကို तू မလုပ်ရခဲ့ဘူး။အရာနဲ့လေးသခင်ကြီးကထိုင်လန်အကျော်တွေကိုပိတ်လိုက်ပြီးအကျင်းတော်မှာချုပ်ထားခဲ့လိုက်ရတာ။ရှိဖူကတော့ထိုင်လန်ကိုချစ်တယ်လို့မျိုးဘသူ့မှာထပ်မချစ်တော့ဘူး။အခုတော့ငကားသူရဲ့ကောင်ကိုလေးကျင်ပေးသူ့အမားတွေကိုပြန်ပြေးစေခွင့်ရခဲ့တယ်။ဒါမဲ့မင်းတို့ Evolo အစီတုံးကြီးနဲ့တွေ့ရလို့ရှိဖူလည်းအကြိုက်ရိုက်နေပြီဆိုပြီးဂျာမားကပြောပြခဲ့တာပါ။အရာကိုပိုကပြောင်ပြနေလို့ဂျာမားဒေါသထွက်ပြီး online တော့ဘယ်ဟုတ်မလဲ။ဒါခုတ်ကောင်ကသူ့မျက်နှာအကျော်ကိုအမားဆိုင်ပြီလို့ဖြစ်သွားတာပါ။ဝဝနီဆရာကြီးကသူ့အတွင်းစိတ်လေးကျင်နေတော့မှအပြင်ကနေတန်ကြားနေရလို့អော်လိုက်တော့အပေါ်ကနေပြုတ်ကျလာတဲ့ဇံဖြစ်နေပါလေ။အရာနဲ့ဆရာကြီးဝဝနီကလည်းသတင်းကောင်းကြားဖို့တော့လိုနေအတော်ပဲဆိုပြီးမေးလိုက်တော့ထိုင်လန်ထောင်ဖောက်ပြီးလွတ်လာပြီလို့ဇံစီကသိလိုက်ရပါလေ။အရာနဲ့ဆရာကြီးဝဝနီကလည်းမတ်မုံမင်းအောက်မှာရက်နေလိမ့်သခင်ကြီးစီကိုပြေးပြီးတော့သတင်းပို့လိုက်တာပါ။လိမ့်သခင်ကြီးကလည်းနဂါသူရဲကောင်ကသူ့ကိုဟန်တားနိုင်လိမ့်မယ်လို့ဆိုပါလေ။အဲဒီမှာဝဝနီကလည်းပန်တာဆိုရင် तू ကနဂါသူရဲကောင်ဘယ်တော့မှမဖြစ်နိုင်ဘူးလို့ပြောလိုက်တာပါ။ရွေးချယ်ပွဲတော်မှာမတော်ဆဖြစ်သွားတာလို့ပြောလိုက်တော့လိမ့်သခင်ကြီးကလည်းမတော်တဆဆိုတာမျိုးမရှိပါဘူးတကယ်ချင်းလို့ပြောလိုက်တော့ဝဝန်ဒီကလည်းဟုတ်ပါပြီဆိုပြီးတော့စိတ်ညစ်စွာပြန်လှည့်လာတဲ့ခါလိမ့်သခင်ကြီးကအခုလိုပြောပါတယ်မင်းစိတ်ကပုံဝင်းရောင်တွေထိန်းချုပ်မှုအောက်မှာရှိနေသေးတယ်တော့ပန်ဒါသူ့အတွက်ရောမင်းအတွက်ကိုပါဖြေစွမ်းနိုင်မှာမဟုတ်ဘူးဆိုပြီးမမုံမင်းကိုနမူနာပြကအချိန်မတိုင်သေးရင်သူ့ကိုအပွင့်ပွင့်ခိုင်းပြီးအသီးသီးခိုင်းလို့မရဘူးလို့ပြောလိုက်တော့ဝဝန်ဒီကမမုံမင်းကိုကန်လိုက်ပြီးတော့အသီးတွေကျွေကြအောင်လှုပ်ပြကအသီးတွေကြောင်မျိုးစေ့ကိုလည်းဗမာဆိုင်ရမလဲဆိုတာကျွန်တော်တို့ကလုံနိုင်တယ်လို့ဆိုလိုက်ပါတယ်။ဒါပုံရအောင်မဟုတ်ဘူးလို့လည်းပြောလိုက်တာပါ။လိမ့်ခင်ကြီးကလည်းဟုတ်တာပေါ့။မင်းဘလို့လို့လို့ဒီအစိကမတ်မုံပင်ပဲပေါက်လာလိမ့်မယ်ဆိုပြီးတော့ပြောလိုက်တာပါ။အဲဒီမှာဝဝန်ကြီးကမတ်မုံကြီးကထိုင်လန်ကိုဘလို့လို့ပြီးတော့တိုက်ခိုက်နိုင်မှာလဲဆိုတော့လိမ့်ခင်ကြီးကလည်းရပါတယ်။မင်းကသာတေချာပြုစုပြိုးထောင်ပေးရင်ရမှာပါလို့ပြန်ပြောပါတယ်။ဝဝန်ကြီးကလည်းဘလို့လို့ရမှာလဲဆိုတော့ယုံကြည်မှုပဲလို့လိမ့်ခင်ကြီးကပြောလိုက်တာပါ။အဲဒါနဲ့ဝဝန်ကြီးကလည်းစူးစားပါမယ်လို့ပြန်ပြောပါတယ်။လေတခင်ကြီးဟာမင်းရဲ့ခီးလန်းကိုငါမပါပဲဆက်လျှောက်ပြီးတော့လို့ပြောပြီးသူ့ရဲ့ကိုင်နေကြတောင်မွေးကိုပေးခဲ့ကသာဝရကွယ်ပြောက်သွားခဲ့ပါတော့လေတပတ်မှပိုကလည်းသူရဲ့ကောင်းငါးပေါ်နဲ့ကျွမ်းဝင်လာပြီးတော့အစားအသောက်တွေချက်ပြုတ်ပေးနေပါလေပြီးတော့သူချက်ထားတဲ့ဆုပ်ပြုတ်ကိုအားလုံးကိုကျွေးလိုက်တော့အကုန်လုံးကလည်းသူ့လက်ရာကိုချီးမွမ်းနေကြတာပါပြီးတော့စားနောက်နေကြရင်းနဲ့သူ့ရဲ့ရှိဖူရောက်နေအောင်အကုန်လုံးကတွေးကြပါမိမယ်ပိုကမတွေးဘဲနဲ့ဆောက်ခွက်ပြောင်းနေပါသေးတယ်ပြီးမှဆရာကြီးကိုတွေးတော့ပါဇက်ပိတ်သွားခဲ့ပါလေရှိဖူကလည်းတော်တော်ပျော်နေကြလားထိုင်လန်းလွတ်လာပြီမင်းတို့ကဆော့နေလို့ရကြတော့လားလို့ဆိုလိုက်ပါလေအဲဒီမှာရှိဖူကလည်းသူ့ကိုတားနိုင်တာမင်းပဲရှိတယ်လို့ပို့ကိုပြောလိုက်တာပါအဲဒီမှာပို့ကလည်း
ဆရာဟာသာပြောတတ်တာပဲကျွန်တော်ကထိုင်လန်းနဲ့ဘယ်လိုတိုက်မှာလဲဆိုပြီးတော့မယုံနိုင်ဖြစ်နေတာပါဆရာသခင်ရှိတာပဲသူတိုက်မှာပေါ့ဆိုတော့ရီဖူကလည်းဆရာသခင်မရှိတော့တဲ့အကြောင်းကိုပြောလိုက်ပါတယ်နောက်ဆုံးမျောလင်းချက်ကလည်းငကားသူရဲ့ကောင်းပန်တာဆိုတာကိုဆရာသခင်ကြီးကတေချာမှားသွားတယ်လို့ပြောလိုက်တာပါအဲဒီမှာကြားမကသူတို့တိုက်မယ်လို့ပြောလိုက်တော့ရီဖူကလည်းအဲ့ဒါမင်းတို့လုံးဝမယ်လို့မှုတ်တော့ပန်တာရဲ့လို့ဖြစ်သွားပြီဆိုပြီးသူ့ကိုပြလိုက်တော့ပန်တာမရှိတော့ပါဘူးတကယ်တော့ပိုကထိုင်လန်အောင်တိုက်ရမယ်ငကားသူရဲ့ကောင်းမဖြစ်နိုင်ဘူးဆိုပြီးထွက်ပြေးသွားခဲ့တာပါအာရာကိုရှိဘူးကလိုက်ခေါ်ပြီးတော့မိထိုင်လန်ကိုတိုက်ရမှာလို့ပြောကပြန်ခေါ်လာတော့ပိုကလည်းဆရာတို့ပဲမဖြစ်နိုင်ဘူးဆိုပြီးအမြဲတမ်းမောင်းထုတ်နေတာမဟုတ်ဘူးလားဆိုတော့ရှိဘူးကလည်းဟုတ်တယ်ဒါပေမဲ့မင်းကိုမင်းလည်းယုံကြည်ပြီးငါကိုငါလည်းယုံကြည်ရမယ်လို့ပြောလိုက်ပါတယ်ပိုကတိုက်ခံလို့ပြီးတော့ညင်းနေပေမဲ့ရှိဘူးကလည်းဆရာသခင်ကြီးမှားသွားလို့ပိုကိုငကားသူရဲ့ကောင်းဖြစ်ရအောင်ပြောင်းလဲပေးရမှာပါအာရာကိုကြားမှာကအပေါ်ကနေကြိနေပြီးတော့ဒေါသထွက်ကထိုင်လန်ကိုတိုက်ဖို့ဆုံးဖြတ်ပြီးထွက်လာခဲ့ပါတော့တယ်အာရာနဲ့သူ့ဖော်တွေကလည်းနောက်ကနေလိုက်လာကြတော့တာပါစီအိုင်ဝုံဝန်ဒီယာပန်နာကိုဘလို့ကွန်ဖူးတင်ပေးရမလဲစဉ်းစားပြီးတော့ပန်နာစီရောက်လာတော့တွက်လက်ပေါ်ပါးစွာနဲ့မုတ်တွေခိုးစားနေတဲ့သူ့ပုံစံကိုမြင်သွားပြီးနက်နဲတော့အံ့ဩသွားပါလေ။ပူကလည်းသူ့စိတ်မကောင်းရင်မုတ်တွေစားတတ်တယ်လို့ပြောတာကြောင့်ရှီဖူကလည်းမင်းသားမြောက်ဖြစ်ရင်ကောင်းမယ်ဆိုပြီးဟိုးပေါ်မှာသူ့မုတ်တွေဖွက်ထားတယ်လို့လှမ်းပြောလိုက်ပါလေ။အဲ့ဒါနဲ့ပူကလည်းအပေါ်ခုံတက်သွားပြီးတော့မုတ်တွေကိုသွားနိုင်စားပါလေ။အဲ့ဒါကိုရှီဖူကတွေးတော့မင်းဘလို့တက်သွားရလဲလို့မေးလိုက်ပါလေ။ပူကလည်းမသိဘူးဒီတိုင်းပဲတက်လာဆိုတော့ရှီဖူကအကြံရသွားပြီးတော့သူကကွန်ဖူးတင်ပေးရမယ်နီလန်ကိုတီးသွားခဲ့ပါလေအာနေရှိဖူကငါးနဲ့လိုက်ခဲ့ဆိုပြီးတော့သူကကွန်ဖူးစားတင်ပေးဖို့ခေါ်သွားပြီးလေးကျင်ကန်စပါတော့တယ်ရေကန်တစ်ခုနားစီခေါ်သွားပြီးတော့အဲရေကန်ကွန်ဖူးမွေးဖွားရာအစပထမနေရာပဲလို့ပြောလိုက်တာပါပူကလည်းအာအတင်သွားပါလေပြီးတော့ရှိဖူကသူကကွန်ဖူးတင်ပေးမယ်လို့ပြောလိုက်တော့ပူကဝမ်းတာလုံးအတန်ကြီးတုံပြီးမျက်ရည်တောင်ကျလာခဲ့ပါလေအရင်ကနေစပြီးတော့ရှိဖူကမုတ်နဲ့မြားပြီးသူကကွန်ဖူးတွေစပြီးတင်ပေးတော့တာပါတို့နဲ့တတိပီးတနေ့တစီမီတစင့်သူ့ကိုကွန်ဖူးပညာတွေအစွမ်းကုန်သင်ပေးပါတော့တယ်ပိုကလည်းစူးစမ်းလေးလာသင်ယူလာခဲ့ပြီးတော့ပညာစုံလာတဲ့တည့်ရမှာတော့ရီဟူကအစားအသောက်တွေပကံနဲ့ထည့်ပြီးပညာစမ်းတဲ့အနေနဲ့သူနဲ့အပြိုင်လူစားဖို့ပြောပါလေအဲဒီမှာပထမတော့မုတ်တွေကိုရီဟူကပဲစားလိုက်ရပြီးနောက်ဆုံးလုံးကိုအပြိုင်လူစားကြမှာတော့နောက်ဆုံးပိုကအနိုင်ရသွားပါလေဒါမဲ့အဲ့ဒါကမုတ်ကိုစားခြင်းလို့မဟုတ်ပဲရှင်ပြိုင်ခဲ့တာဖြစ်တဲ့ကြောင့်ရီဟူကိုပြောလိုက်တာပါပြီးတော့သူ့ဆရာကိုဂါရဝပြုတ်လိုက်ပြီးအဲဒီမှာဆရာကြီးဝတ်ဝုံနေကလည်းအလွန်ပဲသဘောကျသွားပါတော့တယ်တပတ်မှာကြားမှဦးဆောင်တဲ့သူရဲကောင်းအဖွဲ့ကလည်းထိုင်လန်လာနေတဲ့လမ်းကိုသွားပြီးတော့ဆောင်းကရင်ဆိုင်ကြလို့ထိုင်လန်နဲ့ထိတ်တိုက်တွေ့ပြီးတော့တိုက်ခိုက်ကြပါပြီ။ထိုင်လန်ကောင်တဲကိုသူတို့သူရဲကောင်းငါးပေါပေါင်းပြီးတော့ရင်ဆိုင်တိုက်ခိုက်ကြတဲ့ပွဲကတော့တော်လေးကိုကြမ်းတမ်းနေပါလေ။တကယ်တော့သူတို့ကဆရာတူတပည့်ချင်းချင်းတိုက်ခိုက်နေကြတာပါပဲ။ဘိုးတို့ဆရာတပည့်ကလည်းအတူတူပြန်လာနေကြပြီးတော့ရှီဖော်ပြည့်သူကဝမ်သာအားနဲ့တပည့်တော်ပန်နာကိုချီးကျူးလာခဲ့တာပါ။ဆရာသမားလိတ်သခင်မှာသွားခဲ့တဲ့တောင်းဝန်ကိုသူကျေပွန်နိုင်ခဲ့ပြီမို့လို့ပါပဲ။လက်ရှိမှာတော့ခီးတူကကြိုးလာခဲ့ပါပြီ။ကျန်တဲ့ခီးတူကကိုစပ်ဖို့တော့သူ့ကိုငကားစာလေးယူပေးဖို့ကြံပါသေးတယ်။ဒိုနေသူတို့ဆရာတပည့်တွေလမ်းဆောင်နေတဲ့ကြားမတို့အဖွဲ့ကသူတို့နောက်ကိုပြုတ်ကြလာကြပါလိမ့်။သူတို့ကိုပြေးကြည့်လိုက်တော့မလုံမရှက်နဲ့ငြိမ်နေကြလို့ရှီဖူကနားလေလိုက်ပြီးသူတို့အကြောတွေကိုပြန်ဖွင့်ပေးလိုက်တော့မှအကုန်ပြန်ပြီးတော့လှုပ်ရှားလာနိုင်ကြပါလိမ့်။ဘိုးကသူတို့ကိုတွေ့ပြီးတော့ကြောက်နေတယ်ပြောလို့ရှီဖူကမေးသူ့ကိုနိုင်မှာပါလို့ဆိုလိုက်တာပါ။ဘိုးကလည်းသူတို့အလုံးပေါင်းလာတော့ထိုင်လန့်ကိုမနိုင်တာ။ကျွန်တော်တယောက်တည်းဆိုရင်စဉ်းတော်မစဉ်းစားရဘူးလို့ပြန်ပြောပါလိမ့်။အဲ့ဒါနဲ့ရှီဖူကလည်းမင်းစီမှာတခြားဘသူမှမရှိတဲ့ပစ္စည်းတခုရှိတယ်လေလို့ဆိုကနဂါးစားလိုက်ရှိတဲ့နေရာကိုခေါ်သွားခဲ့ပါတော့တယ်။ပိုကအဲ့ဒါကိုလက်ခံယူဖို့အသင့်ဖြစ်နေပြီလို့လဲဆိုလိုက်တာပါ။အဲ့ဒါနဲ့ရှီဖူကလည်းသူ့ရဲ့အစွမ်းနဲ့နဂါးစားလိုက်ကိုပြုတ်ကြလာအောင်လုပ်လိုက်ပါတယ်။ပြီးတော့အဲ့ဒါကိုပို့ကိုပေးလိုက်တော့ပိုကလည်းအဲ့ဒါကိုကြည့်ရင်ဘာဖြစ်မှလဲလို့မေးပါတယ်။အဲ့ဒါကိုဖတ်ပြီးရင်လိပ်ပြာတောင်ပံခတ်တန်အောင်ကြားပြီးတော့အမောင်ထဲမှာလည်းမြင်နိုင်နေပြီ။တခြားအစွမ်းတွေများစွာလည်းရှိတယ်လို့ဆိုကပို့ကိုပေးပြီးတော့ဖတ်ကြည့်ခိုင်းလိုက်တာပါ။ဒါဖတ်ပြီးရင်တကယ်နဂါးသူရဲ့ကောင်အစ်စ်ဖြစ်ပြီလို့လဲပြောပါတယ်။အဲ့ဒါနဲ့ပိုကဖြတ်ပြီးဖတ်ကြည့်လိုက်တော့ဘာမှမတွေ့ပါဘူးပိုကလည်းအဲ့ဒါဆိုရင်ဆရာသခင်ကယူနေလေကြီးလားလို့ပြောပါတယ်ရီဖူကမဟုတ်ဘူး तू ကငါတို့အလုံးနဲ့ပညာရှိတယ်လို့ဆိုပါတယ်ပိုကလည်းစိတ်ညစ်သွားပြီးလက်ခံလိုက်ပါတော့ဗျာကျွန်တော်ဘလို့မှငကားသူရဲ့ကောင်မဖြစ်နိုင်ပါဘူးလို့ပြောနေတာပါရီဖူကရေကန်ကြီးကိုကြည့်ပြီးတော့ဒါဆိုရင်ဘသူကထိုင်လန်းကိုတားဆီးတော့မှလဲ तू ကအကုန်လုံးဖြတ်စည်းပစ်တော့မှလို့ဆိုလိုက်ပြီးမဖြစ်ဘူးတောင်ချောင်းကိုပိတ်ပြီးတော့ရွာသားတွေနဲ့ထိုင်လန်းကိုဝေးရာရောက်အောင်ပို့လိုက်မယ်လို့ပြောပါတယ်ရီဖူကတော့သူ့ကိုတိုက်မယ်ရွာသားတွေလွတ်တဲ့အထိသူ့ကိုထိန်းထားပေးမယ်လို့ဆိုပါတယ်။ပိုကလည်း "तू ကဆရာကိုတတ်မှာနော်"လို့ပြောလိုက်တော့ရှီဖူကအဲ့ဒါဆိုရင် "तू အမားအတွက်ပေးဆက်ပေးတာဖြစ်တာပေါ့"လို့ပြောလိုက်ပါတယ်။ပြီးတော့ "तू မပါပဲလန်ကီကိုဆက်ရှောက်ကြဖို့"ပြောလိုက်ပြီးသူတို့အားလုံးနဲ့ထွက်လာကြပါတော့တယ်။သူတို့ကရွာသားတွေကိုထွက်ပြေးခိုင်းကြတော့တာပါ။ပိုကလည်း "तू ဘေးစီကိုပြန်သွားခဲ့ပါတယ်။အဖေစီကိုရောက်တော့အဖေဖြစ်သူကဝမ်းသာအားရပြေးဖက်တော့တာပါ။ပြီးတော့မင်းပြန်လာတာကောင်းလိုက်တာဆိုပြီးထွက်ပြေးကြဖို့ "तू ခေါက်ဆွဲလှဲကြီးကိုပြေးဆွဲကနောက်ထပ်ဆုတ်ပြုတ်ချရင်ဘလို့တွေလောက်ကြမယ်ဆိုတာပြောရင်းနဲ့တာဖာတွေရှောက်လာခဲ့ပါလေ။အရင်ပါလမ်းဆောင်ရင်းနဲ့ပိုကခေါင်းကိုင်းဆိုင်နဲ့ယက်နေလို့အဖေဖြစ်သူကသူနာပြန်သွားပြီးဖြစ်ပြီးတာတွေလည်းဖြစ်ပြီးသွားပါပြီ။ကွာဆိုပြီးနှစ်သိမ့်ပေးနေပါလေ။ပ
ီတော့သူခေါက်ဆွဲကြောင်းပြောနေလို့ပိုကစိတ်ဝင်စားတော့ပေါ့အဲဒီမှာသူ့ဖေကလည်းပိုကိုပြောပြမယ်ဟာရီပြောဖို့အချိန်တန်ပြီးလို့ဆိုလိုက်ပါတယ်အဲဒါကတော့သူ့ကိုပြောပြဖို့ရည်ရွယ်ထားတာကြာပြီဖြစ်တဲ့စွတ်ပြုတ်ရဲ့လျှို့ဝှက်ချက်ပါပဲပိုကမှအတော်လေးစိတ်ဝင်စားသွားလို့သူ့ဖေကဒီနားလာခဲ့ဆိုပြီးစွတ်ပြုတ်ရဲ့လျှို့ဝှက်ချက်ကဘာမှမဟုတ်ဘူးလို့တိုးတိုးလေးပြောလိုက်တာပါလျှို့ဝှက်ချက်ဆိုတာမရှိဘူးလို့လည်းပြောလိုက်ပါတယ်အဲဒီမှာပိုကလည်းအဲ့ဒါကခေါက်ဆွဲရိုးရိုးရေပဲမလားလို့ပြန်ပြီးတော့ဟုတ်တယ်ဘာမှမထည့်ဘူးလို့သိလိုက်ရတာပါအဲ့ဒါကအထူး special ဖြစ်အောင်ယုံကြည်မှုပဲလိုလာလို့လည်းပြောလိုက်ပါတယ်အဲ့ဒီမှာပိုကတခုခုသတိရသွားလို့ဘာမှမပါတဲ့သူ့ရဲ့ငကားစာလေးကိုပြန်ဖွင့်ကြည့်ပြီးသဘောပေါက်သွားခဲ့ပါတယ်အဲ့ဒါနဲ့ပိုကကြောက်စိမ်းနှမ်းတော့ကြီးစီကိုပြန်လှည့်ကြည့်လိုက်ပါတယ်ဆရာကြီးဝဝနေရသူ့ရဲ့နန်းတော်အပဝါကနေရက်ဆောင်နေပါတယ်ထိုင်းလန်ကလည်းသူ့ရှေ့ကိုရောက်လာခဲ့ပြီးတော့ကျွန်တော်ပြန်လာပြီဆရာလို့ရောက်ရောက်ချင်းနှုတ်ဆက်လိုက်ပါတယ်ရှိဖူဟာဒီနေရာမေးမဟုတ်တော့ဘူးငါလည်းမင်းဆရာမဟုတ်တော့ဘူးလို့ပြောလိုက်ပါတယ်ထိုင်းလန်ကလည်းဟုတ်ပါဘောတပည့်အစ်စ်တွေရနေပြီကိုလို့ပြန်ပြောပါတယ်ပြီးတော့ထိုင်းလန်ကဗမာလေးပူဆိုတဲ့ကောင်လို့မေးလိုက်တာပါကြောက်ပြီးတော့ထွက်ပြေးသွားပြီလားလို့လည်းပြောပါတယ်ရီဖူကလည်းဒီဘွဲကမင်းနဲ့ငါကိစ္စပဲလို့ပြောတော့ထိုင်းလန်ကအာဆိုလေဒီမှာပဲလောက်ရတော့မှာပေါ့လို့ဆိုကဆရာတပည့်တွေပြန်ပြီးတော့တိုက်ကြပါတော့တယ်ထိုင်းလန်အစွမ်းကတော်လေးကိုထတ်နေရကြောင်သူ့ဆရာတော်အန်အော်နေပါတယ်ဆရာကိုယ်တိုင်ကတော့မနေ့ထိန်ချုပ်ပြီးတော့တိုက်ခိုင်းနေရတာပါဒါမှလည်းအရေးမတားနိုင်ပါဘူးထိုင်းလန်ကိုလိပ်ဆရာသခင်ရေးမပေးခဲ့တော့ကသူ့ဆရာသမားရှီဖူဟာမချိရှုရကောင်းလားဆိုပြီးစိတ်ခုနေလို့ပြန်ပြောပြနေပါလေပြီးတော့သူကပဲငကားသူရဲ့ကောင်ဖြစ်ရပဲဆိုပြီးတော့သူ့ရဲ့ရှီဖူကိုအညှိုးနဲ့စော်ပါတော့လေပြီးတော့ရှီဖူရဲ့တောင်မေးကိုရသွားပြီးတော့အဲဒီမှာဆရာသမားဖြစ်သူကိုချုပ်ထားလိုက်တာပါပြီးတော့သူ့ကိုငကားစာလေးပေးဖို့ပြောပါလေရှီဖူကလည်းမပေးဘူးအသေးပဲခံနိုင်မယ်လို့ပြန်ပြောတာပါအဲဒီမှာထိုင်းလန်ဒေါသထွက်လာပြီးတော့တောင်မေးကိုအားနဲ့ဖိတွန်းလိုက်တော့ကြိုးထွက်သွားခဲ့ပါလေရှိဖူဟာသူ့ဆရာပေးထားတဲ့တောင်မွေးကျိုးသွားတော့ဒေါကံပြီးအတကုံပြန်တီးပါလေ။ဒါမှလည်းသူ့တပည့်ထိုင်းလန်ကိုဘလို့မှမလွန်ဆန်နိုင်ပါဘူး။နောက်ဆုံးရှိဖူဟာရေကန်နားမှာလဲကြပြီးတော့ထိုင်းလန်ရဲ့လက်ထဲမှာအဖိခံနေရတော့ပိုဟာရောက်လာခဲ့ပါလေ။ထိုင်းလန်ကလည်းမင်းကဘာသူလဲလို့မေးလိုက်တော့ငကားသူရေကောင်ဖြစ်ကြောင်းပြောလိုက်တာပါ။ထိုင်းလန်ကလည်းမင်းလိုပန်တာဘာတတ်နိုင်မှာမလို့လဲဆိုပြီးပြောလိုက်တော့ဖူဟာထိုင်းလန်ကိုစာလိတ်ကိုထုတ်ပြလိုက်ပါလေ။လိုချင်လာယူလို့ပြောလိုက်တော့ထိုင်းလန်ပို့ကိုတိုက်ပြီးတော့လိုက်ယူပါတော့လေ။ထိုင်းလန်သူထိမမထားလောက်ပန်တာတကောင်မနေ့တိုက်ခိုက်နေရတာပါဒီလိုနဲ့သူတို့ကတိုက်ရင်ခိုင်းနေရွာတဲကိုရောက်သွားပါတော့လေရွာတဲရောက်တော့ပိုဟာသူ့ဖေရဲ့ခေါက်ဆွဲလေးပေါ်ကျသွားပြီးခေါက်ဆွဲတွေကသူ့ခေါင်းပေါ်တင်ကုန်ပါလေတန်နေရာမှာပိုဟာဝယုံပေါ်ကျသွားပြီးတော့ဝါမင်းနှချောင်းနဲ့ထောက်ပြီးတိုက်ခိုက်ပြန်ပါလေအဒီမှာလဲထိုင်းလန်အထိနာသွားပါသေးတယ်အဲလိုပဲသူတို့တိုက်ခိုက်နေကြရင်တရွာလုံးလဲပြောင်းဆန်ကုန်ပါတော့လေနောက်တော့ထိုင်းလန်ကအခွင့်သာသွားပြီးတော့ငကားစာလေးကိုရတော့ဖြွင့်ကြည့်လိုက်ပြီးဘာမှမတွေ့တာကြောင့်ထိုင်းလန်လဲနားမလည်နိုင်ဖြစ်နေရပါလေအဲ့ဒါနဲ့ပိုကလှုပ်ဝက်ပညာဆိုတာမရှိပါဘူးဆိုပြီးတော့ရှင်းပြလိုက်ပါသေးတယ်။အဲ့ဒါနဲ့ထိုင်းလန်ကလည်းဒေါသတွေရမ်းထွက်ပြီးတော့စာလေးကိုလွတ်ပစ်ကပိုကိုမဲပြီးတော့ဆက်တိုက်ပါလိမ့်။ဒါ ਉਹ ပိုကခလီထိုးပြီးတော့စာနောက်သူတို့ခံစားနေရတဲ့ပုံစံနဲ့ဘာမှမဖြစ်တော့ပါဘူး။ပြီးတော့မှသူကလက်ကိုစမ်းတော့ပြီးထိုးလိုက်အောင်နဲ့ထိုင်းလန်အတော့ကိုလွင့်ထွက်သွားတာပါ။ပိုကလည်းသူ့လက်သူကြည့်ပြီးတော့အံ့ဩနေပါလိမ့်။ထိုင်းလန်ကပြန်ရောက်လာပြီးတော့ပိုကိုအစွမ်းကုန်စော်ပေမဲ့နောက်ဆုံးမှာတော့ထိုင်းလန်ဟာငကားသူရဲ့ကောင်းကြီးပို့လို့ခေါ်တဲ့ပန်ဒရဲ့ဝူရှီလက်ချောင်းတိုင်အောင်မှာပဲကြာဆုံးသွားခဲ့ရပါတော့တယ်ပိုကထိုင်းလန်ကိုအနိုင်လိုက်ပြီးဆိုတော့သူရဲ့ကောင်းငါးဘွားဥဆောင်ပြီးတော့ထွက်ပြေးနေကြတယ်ရွာသားတွေတီသွားတော့ရွာတွေကိုပြန်လာခဲ့ကြပြီးငကားသူရဲ့ကောင်းပိုကိုဝိုင်းကအားပေးချီးမြှောက်ဂုဏ်ပြုလိုက်ကြပါတယ်ပိုရဲ့အဖေကလည်းဂျားတွေကပေါ်လာပြီးတော့သူ့ရဲ့သားပါလို့ဆိုကဂုဏ်ယူမဆုံးဖြစ်နေတာပါသူရဲ့ကောင်းငါးဘွားကလည်းသူ့ရှိကိုလာကြပြီးတော့ဆရာဖြစ်တတ်မှတ်ကအယိုသေးပေးလိုက်ကြပါတော့တယ်သူကိုဆရာလို့ခေါ်ကြတော့သူကရှီဖူကိုတရိယာပြီးလေကားတက်တွေကိုကျုံတက်ကနန်းတော်ဘော်ကိုအမြန်ပြန်သွားကြည့်ပါတော့လေ။နဂါးဆောင်တွေကရေကန်ဘေးမှာသူ့ဆရာကိုမသေးပဲတွေ့ရတော့မှစိတ်အေးသွားပြီးထိုင်းလန်ကိုနိုင်ခဲ့ပြီဖြစ်တဲ့အကြောင်းပြောပြလိုက်တာပါ။ရှီဖူကလည်းသူ့ဆရာလိတ်သခင်ကြီးပေးတဲ့ဒါဝင်တွေကိုအောင်မြင်စွာပြီးမြောက်အောင်လုပ်နိုင်ခဲ့ပြီဖြစ်လို့အလွန်ပဲဝမ်းသာနေပါတော့လေ။နောက်ဆုံးတော့ဆရာကြီးပြောခဲ့သလိုပဲဖြစ်လာပြီးဆိုပြီးတော့လည်းပြောနေတာပါ။ရှီဖူကပို့ကိုလည်းကျေးဇူးတင်ကြောင်းပြောလိုက်ပြီးတော့ပို့ဟာသူ့ရှီဖူဘေးမှာဝင်လှဲလိုက်ပြီးတခုခုစားကြမလားလို့မေးလိုက်ရင်းနေပဲဇက်လန်းလေးကဒီမာရီပြီးဆုံးသွားပါတယ်ခင်ဗျာဟုတ်ကဲ့ပါဆိုတော့ဒီနေ့တင်ဆက်မှုကဒီလောက်ပါပဲခင်ဗျာအဲ့တော့ဒါကတော့အားလုံးသိပြီးသားကွန်ဖူပန်နာနံပါတ်1ဖြစ်ပါတယ်ဆိုတော့ဒီကားထဲမှာကတော့အတူချုံးပြောရမယ်ဆိုရင်လူတယောက်ကမထင်မှတ်ထားတဲ့အရာအတွက်ကိုကိုဘလို့မှမဖြစ်နိုင်ဘူးလို့မထင်မှတ်ဘဲနဲ့ယုံကြည်မှုတစ်ခုနဲ့လှုပ်ဆောင်သွားမယ်ဆိုရင်အရာရာအောင်မြင်မှုစီကိုရောက်လာမယ်ဆိုရဲအချက်ကလေးကိုလည်းဒီကားထဲမှာမြင်လိုက်ရပါတယ်။ကဲဆိုတော့နောက်နေ့မှလည်းကွန်ဖူပန်နာနံပါတ်2ဆက်ပြီးတော့လာပါဦးမယ်ခင်ဗျ။ဂရုပေးပါတယ်။ကျွန်တော်ဆက်လက်ပြီးတော့တင်ဆက်ပေးပါဦးမယ်။အဲ့တော့ကျွန်တော် channel ကို subscribe လုပ်ရသေးတဲ့သူတွေရှင်းလောက်ထားပေးပါဦး။
ပြီးတော့ဘေးနာခေါင်းလောင်းတို့နှိပ်ပြီးတော့လေရုပ်ရှင်ကားတွေထပ်ပြီးတော့တင်းတဲ့ခါမှာတည်နိုင်မှာဖြစ်ပါခင်ဗျနောက်ထပ်ဒီ recap နေနဲ့တင်ဆက်ပေးတဲ့ရုပ်ရှင်ကားတွေကို full movie နေနဲ့ပြန်ပြီးတော့ကြည့်ကျင်နေဆိုရင်လည်း Telegram group လေးကို join ပေးထားပါကျွန်တော်ပြန်ပြီးတော့တင်ပေးပါမယ်ခင်ဗျအဲ့တော့ဒီနေ့အစီအစဉ်ကိုအစားကနေအဆုံးထိ like ပါပြီးတော့ကြည့်ရှုအားပေးကြတဲ့အချိန်ပေးကြတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုလည်းကျေးဇူးထူးပဲတင်ပါတယ်ခင်ဗျကျွန်တော်အန်ခင်မှုပါ